83ခုနှစ်မြာဇိုလပြည့်ကျော်6ရက်ခရစ်နှစ်2022ခုနှစ်ဇန်နဝါရီလ22ရက်စနေနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောတီဘောမြို့နေကွယ်လွန်သူမိခင်ကြီးဒေါ်နွဲ့နွဲ့ဤ22နှစ်ပြည့်အာရုံစု၍ကိုသက်အောင်မနန်းမေသူအောင်ဦးဆိုင်ရွှေလှကိုမျိုးစုံရောင်းဝယ်ရေးမိသားစုတို့၏စင်ရင်ကျင်းပပြုလွတ်အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လင်း၍ကျေးဇူးတော်ရှင်ပမောခကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားကြီးတော်ခြေတော်စုံဥခိုက်၍ယူသည်စွာရှောက်ထားအပ်ပါသည်ဖျားသာသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်ပြာဒုလာပြည့်ကျော်6ရက်2022ခုနှစ်ဇန်နဝါရီလ22ရက်စနေနေ့၌အွန်လိုင်းမှာဟောကြားအပ်သောတရားဒေသနာတော်အမ္ဘာပါဠိထေရမိုက်ပါရမီဘဝနဲ့နောက်ဆုံးနေ့ရဲ့များအမ္ဘာပါဠိဆိုတာအဲ့ဒါမှထင်ရှားတဲ့ရှုပ်ဆင်းလှပပြီးတော့အဆိုအကကျွမ်းကျင်လိမ့်ပါတဲ့ဝေသာလီကနာမည်ကြီးအမျိုးသမီးတူပဲသူဘွားဇာလောင်းကလည်းအဝိဒမှတ်သားစရာကောင်းတယ်အိန္ဒိယနိုင်ငံမှာအမ္ဘာပါဠိဆိုတဲ့ဝတ္ထုထုတ်ဖူးတယ်လို့ထင်တယ်သိသေးချာချာတော့မမမိဘူးယာဟုလာတန်ဂိစီဆိုတဲ့စာရေးဆရာပဲရေးသလားမသိဘူးအမ္ဘာပါဠိပမပြေမှာဘာသာပြန်လာလဲတွေ့ဘူးတယ်ပေါ့စေဝင်တဲ့မှာဖတ်ဘူးတော့နာမည်တွေတော့မှတ်မိဘူးအဲ့ဒီအမ္ဘပါဠိဆိုနာမည်ကြီးပဲဗုဒ္ဓဆိုတဲ့ရွှေရှင်ရိုက်တဲ့ထဲမှာလည်းပဲအမ္ဘပါဠိအကြောင်းပါတယ်ပေါ့ထင်ရှားတာပြောအောင်ဆိုရင်အဲ့ဒီအမ္ဘပါဠိဟာဝေဒာလိပြီးမှအလုံးနာမည်ကြီးတဲ့အမ္ဘပါဠိနောက်ဆုံးမှာဘိက္ခုနီဘုရားနဲ့ပြိဋိဘံပြုတ်သွားတယ်အဲ့ဒီစာကြောင်းကိုဒီနေ့မှတ်သားကြရအောင်သူကိုယ်တိုင်ပြန်ပြောပြတဲ့အမ္မပါဠိထေရီအပဒါနကျမ်းမှာလာတဲ့အပြင်ပိရိကစာပေမှာအမ္မပါဠိအကြောင်းနဲ့ပတ်သက်ပြီးတော့ရေးသားထားတာလေးတွေဖြည့်ဆွတ်ပြီးတော့အကျဉ်းချုပ်ဟောမှာဖြစ်ပါတယ်သူကသူစပြီးတော့ပြောတာတော့ယောရန္တိဖုဒိတဝေလောဖုဒ္ဓောနာမမဟာမုဏိဝိပတိမြတ်စွာဘုရားမပွင့်ခင်ဝိပတိမြတ်စွာဘုရားရဲ့ရှေ့ကပွင့်တဲ့ဘုရားဖုဒ္ဓဖုဒ္ဓဘုရားရှင်လို့ခေါ်တယ်เนาะအဲ့ဒီဖုဒ္ဓမြေရှိတဲ့ဘုရားသခင်ကိုရမြတ်ရဲ့လက်ထက်တော်မှာသူပါရမီဘွားကိုစတင်ခဲ့တာဖြစ်တယ်ဝိပတိမြတ်စွာဘုရားတို့က60တက္ကပါအဲ့60တက္ကပါထဲမှာဖုဒ္ဓမြတ်စွာဘုရားရှင်ပွင့်တော်မူတဲ့အချိန်မှာသူလူလာဖြစ်တယ်အဲ့လူဖြစ်ုံနဲ့မကဘူးသူကတတဟံပခိဏီအာသိန်အစာရင်ခတ္တိရေကုလေမိမြုပ်မင်းຫນွယ်မှာမွေးဖွားပြီးတော့ဖုဒ္ဓဖရာရှင်ရဲ့နှမတော်ဖြစ်ခဲ့တာသူသူပါရမီစဘွားကအမှန်တမ်းကြီးကျယ်မြင့်မြတ်တယ်လို့ပြောမှာ
호다 배야신예 나메로 업체케레 따다 담만 두네도와하 외바다니나 세다다 호다 배야신예 디아르마리우 자나비로 ตราริยาริဖြစ်လို့အလွန်ကြီးညိုသရာပွားတဲ့အနေနဲ့မဟာဒါနံတတိတဝါနပဋ္ဌယေရူပသံ္ပဒံအဲ့ဒီမှာကြီးညိုသရာဖြစ်ပြီတဲ့အခါအလူဒနာအကြီးကျယ်လှူဒန်းပြီးတော့သူဆုတောင်းတာဘာလို့ဆိုရင်ပဋ္ဌယေရူပသံ္ပဒံရုပ်အစင်းရဲ့ပြည့်စုံမှုကိုဆုတောင်းခဲ့တာ ဒါကြောင့်ကုသိုလ်ကောင်းမှုလုပ်ပြီးဆူတောင်းတာသိအရေးကြီးတယ်ပေါ့နော်ဆူတောင်းတာအရေးကြီးတယ်ဒါမို့လို့ဒီကနေ့ခေတ်မှာတော့ဣဒံမေပုံညာနိဗ္ဗာန်တ္တပစ္စယောဟောတုဆိုပြီးနိဗ္ဗာန်မေဘုန်းကြီးတွေကချပေးကြတာလိုက်ဆိုကြတယ်ဆူတောင်းမှသွားလို့ရှိရင်လေဒုက္ခရောက်တတ်တာပေါ့နော်ဩမရန္တီတို့ဆိုတော့ဆူတောင်းမှလိုက်လို့သူများတို့ဒုက္ခပေးတယ်ဆူတောင်း ခေမကတထေသားလို့ဆိုလဲသူများတို့ဒုက္ခပေးတယ်ဆူတောင်းမျိုးတွေတောင်းအခုလဲအမဘာလိကဘာဆူတောင်းလို့ဖះနံပါတ်ဖြစ်ပြီးတော့နိဗ္ဗာန်ဆုမတောင်းဘူးသူကဘာဆူတောင်းလို့ဆိုမဟာဒါနံတရိတ်တဝါနပဋ္ဌယေရူပသံ္ပဒံအလူကြီးပေးပြီးတော့သူဆောင်းဆူတောင်းလိုက်တာဟာရုပ်အစင်းလှပပြည့်စုံမှုတင့်တယ်မှုကိုဆူတောင်းတယ် အဲ့ဒါကတော့အပြစ်မဟုတ်သေးဘူးပေါ့နော်နောက်တစ်ခါအဲ့ဒါလို့ဆူတောင်းပြီးတော့ဒါဘဝတစ်ခုပေါ့ဘဝတစ်ခုဆူတောင်းပြီးတော့ဘုရားဖះရလက်ထက်မှာသူပါရမီဘဝစာပြီးတော့ဒီလိုပဲဆူတောင်းခဲ့တယ်အဲ့ဒါနဲ့30တဲ့ကဘာဒီကဘာနေ့နောက်ပြန်ရောက်တော့30နှစ်တဲ့ကဘာမြောက် တိခိဆိုရမြတ်စွာဘုရားပွင့်တယ်အဲ့ဒါလည်းသူမှတ်တရပြန်ပြောပြတယ်ဧကတိန်တိဣတောကပ္ပိဒီကနေ့ကဘာကနေ့ပြန်ကြည့်လိုက်လို့ရှင်30တဲ့ကဘာမြောက်ပါတိခိဆိုရမြတ်စွာဘုရားပွင့်တော်မူတယ်ဝိပတ္တိတိခိဝိတ္တကုတိခိဝိတ္တကုဒီနစုကတက္ကဝါမှာပွင့်တယ်ကဘာတို့ပွင့်နေဟာဖြစ်တိတ္တာ ဖះနဲ့ဖုံးတာတို့ဝိသဘုဝိပတ္တိတို့ကဘာတစ်ခုမှပွင့်နေသဘောရှိအဲ့တော့30တဲ့ကဘာမြောက်ပါတိခိဖះပွင့်တဲ့အခါဥပ္ပန္နောလောကပစ္စောတောတိလောကတရဏောစီနောဖះရဲ့ကုန်ကျစုကိုသူထည့်ပြောတာတော့လောကပစ္စောတာလောကရဲ့မိရှုတစ်ဆိုင်ကြီးဖြစ်တယ်လောကကိုအလင်းပေးတယ်လို့ဆိုလိုတယ်ဓမ္မအသိဉာဏ်တွေကိုပေးတယ် တိလောကတရဏောလောကသုံးပါးရဲ့ကိုယ်ဝေရဖြစ်တယ်မြတ်စွာဘုရားတိလောကတရဏသုံးလောကရဲ့ကိုယ်ဝေရမြတ်စွာဘုရားဟာ30နှစ်တည်းကဘာမှာပွင့်တော်မူခဲ့တယ်လို့ပြောတယ်အဲ့ဒါနဲ့ပတ်သက်ပြီးဗမာသမိုင်းမှာမှတ်စရာလေးတစ်ခုတတိယလို့ပြောပြ ဒီလောကမင်္ဂလာဆိုတဲ့သကလုံးရှိတယ်ဒီမှာတိလောကတရဏသုံးလောကရဲ့ကိုယ်ခွေရသုံးလောကဆိုတာနော်လောကသုံးပါးဆိုတာကာမလောကရူပလောကအရူပလောကတတ္တဝါတွေနဲ့ပြောမှာဆိုရင်ကာမဘုံရူပဘုံအရူပဘုံပေါ့အဲ့ဒီသုံးလောကရဲ့ကိုယ်ခွေရ ပကံကဖရာတစုကတိလောကမင်္ဂလာသုံးလောကရဲ့ဒီချမ်းသာဒုက္ခကိုပေးနိုင်တဲ့မင်္ဂလာရှိတဲ့ဖရာလို့ဒီလိုအသေးပဲတိလောကမင်္ဂလာဆိုတဲ့ဖွဲ့ပေးထားတဲ့ဖရာကိုနောက်ပိုင်းကျတော့ဘာဖြစ်သွားတော့ဆိုတိလို့မင်းလို့ဆိုဖရာဖြစ်သွားအကနေ့ခေတ်မှာရေး ပကံသွားလို့ရှိရင်တွေ့လိမ့်မယ်ထီလို့မင်းလို့ဖះဆိုထီလို့မင်းလို့ကဘလို့ဖြစ်သွားဆိုတော့တမိုင်းကြောင့်တော့ပြောတယ်ဘယ်သူကို
Tina lue ayam le lu sureka. Tibi go le gong cha biro. Pi ni a leve. Tina lue jene. No uni out of my head. The charo mamiro at the manga. Eri being a. Tu nid the day. May not do good, Levo yellow de Cajaro, Cona. Paying a little lulare. Tea night day. Tube good tea yain lucian, Eddie yain a book up. Good lame, so be up. Double ya. And I know tea a little lulare, may a little lulare, said Pung. Tea loo, main loop. At the wine a leve began the wine edema, she nibian. အဲ့ဒါနဲ့တွဲပြီးတော့ထီလူမင်းလူဖျားဆိုပြီးတော့ခေါ်ကြတာတကယ်ကတော့အစစ်မှန်ကအဲ့လိုမဟုတ်ဘူးဖျားရဲ့ဘွဲတော်ကတီလောကမင်္ဂလာအတီလောကမင်္ဂလာကိုရေးတဲ့ခါကျတော့တီလောတီလောမင်းလောဖြစ်သွားတယ်ကပြောက်ပြီးတော့တီလောမင်းလောတီလောမင်းလောကနေနောက်ကျတော့ထီလူမင်းလူထီအောင်ပြောင်းသွားတယ်အဲ့လို တော့ဘယ်မှာပညာရှင်တွေကဆိုကြတယ်ပေါ့အင်းဒါသဘာဝကြတယ်ပေါ့နော်တီလောကမင်္ဂလာဆိုတဲ့ဘွဲတော်ကိုဖိုင်ရင်ဖိုင်ရင်ကနေပြီးတော့တီလောကမင်္ဂလာမဟုတ်ဘဲနဲ့ထီလူမင်းလို့ဖြစ်ပြီးတော့ဒီနန္တတဲ့ဖယင်းကိုလည်းပဲထီရလဲလူလာတယ်သူ့အရင်ဘယင်းကြီးကလည်းလူလာတယ်ထီလူမင်းလို့ဆိုပြီးတော့အဲ့လိုဒီတမိုင်းဖြစ်သွားတယ်ပေါ့နော် ไม่ผิดตาถ้าမျိုးอ่ะไม่ရှိဘူးမဟုတ်ရှိတယ်စာဖတ်တာကနေပြီးတော့တမိုင်းကြောင်းတွေဟာပြောင်းလဲသွားတာတွေရှိတတ်တယ်ပေါ့တမိုင်းကြောင်းပြောင်းတာတော့မဟုတ်ဘူးပေါ့လူတွေရဲ့အသိတွေမှာပြောင်းသွားတာထီလူမင်းလို့ဆိုဖြစ်သွားတယ်တကယ်ကတော့တီလောကမင်္ဂလာလို့ဆိုလို့တယ်ပေါ့အလားတူပဲစကိုင်းမှာအင်းဝခေ เอวังเขมาโมญิ้นบิยโมญิ้นเมนั่นแต่เฉยมาอภยคามณีราชเตญญ์ยันลูจ้วยสุดะญีหนองต้องหยอดสิญีหนองต้องหยอดโลหะตะแกตุยะก้องนี่จ้วยอภยคามณีอ่ะอกูจี้ซงอลักกะราชเตญญ์ အငယ်ငယ်ကဆုံးကရံလူကျွဲလို့ရေးတယ်တခြားနာမည်တော့မတွေ့ဘူးသမိုင်းမှာအဲ့လိုရေးတယ်အဲ့ဒီသူတို့သုံးယောက်ဟာဘလို့သူရတ္တတိကောင်းတယ်လဲလို့ဆိုရင်တတ္တိကောင်းဆုံးကတော့ရံလူကျွဲဆိုတဲ့ညီငယ်ကတတ္တိကောင်းဆုံးပဲတဲ့ပခန်းကြီးကိုသွားပြီးတော့တိုက်တဲ့အခါမှာမြို့ပြင် ကျုံထိတ်ကနေပြီးတော့မြို့ကိုဝန်းရံထားပြီးတော့ကျုံထိတ်မှာသမင်းမွဲမှာညီနောင်သုံးယောက်လက်ဆုံကြပြီးတော့စားတယ်အဲ့ဒီချိန်မှာမြို့တွေကနေပြီးတော့လှမ်းနဲ့လှမ်းပြီးတော့ပြစ်လိုက်တာသူတို့သမင်းမွဲအလဲလာပြီးတော့လှမ်းဆိုင်သွားတယ်။အော်မြို့တွေကလှမ်းပြစ်လိုက်တဲ့လှမ်းကအဲ့လိုလှမ်းပြစ်လိုက်တဲ့လှမ်းကဒုံးဆိုသမင်းမွဲကိုလာဆိုင်တဲ့အခါအကူကြီးဖြစ်တဲ့ဘုရားကမဏိက ထပြေးတော့မလို့ဟန်ပြက်သွားတယ်ပေါ့လေလမ်းဆိုင်တာကြောက်လန့်ပြီးတော့ထပြေးပြီးတော့မလို့ဟန်ပြက်သွားတယ်ရာဇာသေးညာကတော့လက်ကိုဖြတ်ခနဲ့ယုတ်လိုက်တယ်ရှန်လူကျွဲကတော့သမင်းသားမပြက်ဘူးတဲ့အဲ့တော့ဘသူတတ္တိကောင်းဆုံးလို့ဆိုညီငို့ညီအငယ်ဆုံးကတတ္တိကောင်းတယ်ပေါ့လမ်းကြီးလာဆိုင်တာတော့ဂရုမဆိုင်ဘူးသူသမင်းစားမြက်စားတယ်လေ ไอ้ตรุเจ้าก็ไอ้ลูกตุสีลีนี่ตะไม้มาป่าเลยปอไอ้ที่เมราชาติญญ์สุดะปกโกอ่ะไตปวยบ้อง 30 ชั่วออมเห็นแก่ไตปวยออนไลน์ออนไลน์ตรุญีโกฤดูบิยังก็สู้ชะเลยไอ้นี่มาราชาติญญ์ก็ไตปวยบ้อง 30 ชั่วออนတော့ ပြင်းကဆူချတဲ့အခါရွှေဘုံငွေဘုံပုံထားပြီးတော့မင်းလည်းနဲ့ဆန်းသမျှအကျုံးအဲ့အိတ်နဲ့တော့မကျုံးအောင်လက်ခုပ်နဲ့ဆန်းသမျှယူဆိုပြီးတော့
She won't we won't near any good. Suchara, I don't know. Do let Santa Logo be. Ero, Eri, Suyare, we didn't do as a guy may love it all. Mahiing and ask her if you out there. Can it let she there? Sagain down near Kaye, down who may want down no quarry. I may want down my Mahiing and up here data. Eri Mahiing and up here, Piago, no banga ludiga. Machine canagani, machine canapse, Doraco. No, Conaga, Diloga, Mingalaga, Tilu, Minlu, Pietuadalu. Machine canap, Mahi in canagani, Mahi in canagani, Mahi in canagani, you know, machine canapse. Dicate Adam Bianle Moody, Jamulu, Pia Buerori, Biondori. Tagaro, Mahi in an asshole, there's a long assent, my man. My name, I be ying and all away ye. Dive now by a yamma, machicana, machicana, and call you. Tina may go sabido, don't eja. Father Paulo Rosa Drua, Cookie Luria, the tutti gowners for a bomb, my swell annually. Machine in canave, she lames where David Dweebido, machine in cana, machicana, sir, and I may go giant. The guy who had a lodging machine was a machine at Totan's or Sida. At Totan, they dwell at Rokayo, Majaja. Machine answer at Name, but he and Annie Bionella at Name, Eva. The man on him did each other at Sida. But who dare is Raleigh Bar? Ero, machine alu, Name, Bion, Nimaga, who Piaraga, Bion Dor. Babyong Daroso, Piara Gaga, Raza Dinya, and Maji Dera, Taga, the Mayama City. Todo, a yet hedger of Blue Pizza Roso. Mashida canave, Gadebiane bound light. Gadebia, Bazangondo, cooler. Pia de la, cooler, Pia de la, so you don't Gadebia, Piapi needed, no bino. Of what the Mayoni alleged. Of Yoni Bion, if you go naughty, yeah, I see it, no. Malway go nadi. They are on a debia suraga. Don't contain in what is, don't contain in what is, Conea Nasene chop. Yamadagri Conea Nase chop. Don't contain. Any better mother being ah. The room may ya. Gandebia ate the Romania let him. A coup here did I got Ewa me or him. Munye, Munye mean let a German did. And our nicious hello quarter of your. The child did it to a dredgeable. Daro was I come up your yard. Munye mean let him a dead up. Tim me hearing enough here, Gandebia did I'm hopeful, or a tin shallow. The Kung and the Bia Dera Mahobu, Raza Dinya Maji Dere. Was a gory that Diga Lu Kore Balisa be the Kuma. Did me hearing enough here yet? Miao Pet, Sunday Doma, Mahawisi Dawi Sure, Sierra Yi Jounta in it, Jounta City. A Jounta Sierra Yea, do anything at me hearing enough here yet, Sunday Doma need a Jounta, do ye? He was a gobri that diga jango yeva de lu nigo ne malaba. Ta pali tautari bo no. Eri lu, tu name, mamanganga mehi yagana, shibali etane. Luriana banjaro, padeka, mehi yaganagani, mashi, hiu, sine pate. No, shama leve, eri hilu ye, she de surabon, and yine yede, shandama. Any paying a machine in Kanagani, machine canapse. Tegearo, mehi yingena. Shabelene, kange, about Kinzi dane, mehi yingena, ye being so a debe yard, no? Eradue, conale, tilu minu, tiloga mingala, tilu minu, pide,
မရှိရင်ကနာကမရှိရင်မရှိခဏဖြစ်သွားတယ်ဆိုတော့အဲ့ဒါလေးကခုဒီမှာတိလောကတရဏောဆိုတဲ့အသုံးလေးနဲ့ပတ်သက်ပြီးဒီလိုပြောင်းလဲတရဏလေးတွေရှိတဲ့အကြောင်းတတိယလို့ပြောပြတာเนาะအဲ့တော့ခုအမ္ပပါဠိအလောင်းကလည်း 30เนี่ยตะกบะแท้มาติขิเมสวะเปียป่วนเนี่ยไอ้เมสวะเปียเนี่ยกุณีโกภื้นสู่ได้คําว่าโลกปิสโสโตติโลกตระโนสีโนเนี่ยโลกเนี่ยมีชุได้มีชุตะตองนี้ผิดพี่รอตรงโลกเนี่ยโกกเนี่ยผิดเด้อะไรเฉยมาตะดารณะตะดารุณะปุริรัมมีเปลี่ยนเมญะกุละตัมโมอ๋อรู้สระตระวะปุรุษินสระมาตั่วได้อะคือดีมาปฐม ဘုရားဖရာလက်ထက်တုန်းကတော့သူကတရားနာပြီးတော့သူအစင်းလှပဖို့အတွက်ဆုတောင်းခဲ့တာကုသကောင်းမှုလုပ်ပြီးတော့အခုတိခိမြတ်စွာဘုရားပွင့်နေခဲ့မှာသူကအရုဏဆိုတဲ့မြို့တော်မှာပုံနာမြို့မှာလာပြီးတော့မွေးဖွားတယ်ရံမေပြံမေညကုလတံဘောအဲ့ဒီမှာလူဖြစ်ပြီးတော့အဲ့ဒီလူဖြစ်တဲ့အချိန်မှာဘာမှားသွားတော့ဆို วิมุตตสัจจังกุปิตาภิกขุณีอภิตาปะเยวิมุตตสัจจะสว่ากิเลสตาก็ล้มหยอดได้สิทธิ์ศีลเลยสว่ายะหันนายะหันนามะยะหันน่ะဖြစ်တဲ့ภิกขุณีมาကိုတဲ့စိတ်တူပြီးတော့ကျင့်เสียမိတယ်မကောင်းမှုအကုသို့ဆိုအဲ့ဒီမှာဒုက္ခရောက်တတ်တယ်ပေါ့เนาะခုနကတုန်းကတော့ယုတ်စင်းလာဖို့သူဆူတောင်းတာအဲ့ဒီဆူတောင်းကတော့ပြည့်ပါ အခုဒီတခါကျတော့အာဟုတုဖြစ်သွားပြီဝိမုဒ္ဒစိတ်တံကုပိတာဘိက္ခုနိအပိတမေစိတ်ဆိုးလို့ယဟန္တာမဖြစ်တဲ့ဘိက္ခုနိမကိုချိန်ဆိုလိုက်တယ်တဲ့ချိန်ဆဲတယ်ချိန်ဆဲတယ်ဆိုတာဆဲတာပါပဲเนาะအပိတပိန်ချိန်ဆဲတယ်ချိန်နဲ့ဆဲတယ်ဘယ်လိုဆဲတော့ဆို ဝေဒိကဝအနာစာရာဒီကောင်မဟာပြိရသမလို့ပဲအကျင့်မကောင်းဘူးဘေဟုနိမဟောသူစိတ်ဆိုးပြီးတော့ဆဲတာနော်ပြိရသမလို့အကျင့်မကောင်းဘူးဝေဒိကဝအနာစာရာစိနသာသနာဒုတိကာဖရာသာသနာတော်ဖြစ်စည်းနေတဲ့အကျင့်မကောင်းတဲ့ပြိရသမလို့အကျင့်မကောင်းတဲ့ဟာတွေဆိုပြီးတော့ဆဲတာသူဆဲတဲ့ကလုံးကလည်းကြောက်เสียဟိเนาะ ဝေဒိကဝအနာစာရာစိနသာသနာဒုတိကာစိနသာသနာဒုတိကာဆိုတာဘုရားသာသနာကိုဖြစ်စည်းနေတာဝေဒိကဝအနာစာရာဆိုတာပြိဇာမလို့အချင်းမကောင်းဘူးအေဝံအကောသေးတဝနာဒေနပပိနကံမှုနာအဲ့တော့ဘေကုဏီမဟောသူယဟနာဖြစ်တဲ့ဘေကုဏီမဟောသွားပြီးတော့စိတ်တူပြီးသွားဆဲတယ် အဲ့ဒါသူလုံးခဲ့တဲ့အာဟုတုကအဲ့ဒီမှာသွားတယ်အဲ့လိုချိန်ဆဲတဲ့အာဟုတုကြောင့်ဒါရုဏနိရိယံကန္တဝအတောကိုရစ္ဆကျန်းနှဲ့ငရဲကိုသူရောက်သွားတယ်တဲ့မဟာဒုက္ခသမပိတာဆင်းရဲဒုက္ခအကြီးကျယ်ခံရတယ်ဒီအာဟုတုကြောင့်မလို့ငရဲရောက်ပြီးတော့ဆင်းရဲဒုက္ခအကြီးကျယ်ခံရတယ်တဲ့ အဲ့ဒီကံကုန်လို့လွတ်မြောက်လာတဲ့အခါတတော်စုတာမနှုတ်သေးသူဥပပန္နတပတ္တိနီငရဲ့လွတ်လာတဲ့အခါကျတော့လူပြေရောက်လာတယ်ရောက်လာပြီပဲလို့အကုသိုလ်ကျိုးဆက်ကလိုက်လာတယ်ဥပပန္နတပတ္တိနီမွဲတည်ပြီးတော့ဆင်းဆင်းရဲတဲ့မွဲရတဲ့ကံမွဲတဲ့ဘဝဆင်းရဲတဲ့ဘဝရောက်လာတယ်လူဖြစ်တော့လဲဆင်းရဲတဲ့ဘဝရောက်တယ်အဲ့တော့ဘဝတန်တရားဆိုတာကြောက်စရာ ဒါဝုတန်တရားခီးသွားအမှားမလုံးမိစေနဲ့တစ်ချက်မှားလိုက်လို့ရှိရင်ဒုက္ခရောက်သွားနိုင်တယ်ပေါ့အဘဒံသတိထားရတယ်အငရဲ့လွတ်လာတော့အဲ့ဒါလူပြေရောက်ပြန်တော့လည်းပဲဆင်းရဲမွဲတည်တဲ့ဘဝမှာနေရတယ်ဒါရင်လားဆိုတော့အပုစုတွေပါသေးတယ်တသဇာတိသဟတာနိခဏိကတ္တမကာရယေ
ဘဝပေါင်းတတောင်ပြည့်စံမှာဘဝရောက်ရတယ်။အဲ့တော့ဘာကြောင့်ရောက်တာတော့ဆိုတာသူစုတောင်းနဲ့အညာပဲလေ။ဖုန်းသားပြန်လက်ထက်တုန်းကပထရေရူပတံ္ဍရာရုပ်ဆင်းလပ္ပမှုအတွက်ကုသိုလ်ကောင်းမှုလုပ်ပြီးတော့သူကစုတောင်းခဲ့တော့ရုပ်ကလေးကချောတယ်။နော်ချိန်စဲလို့ခုနကသူချိန်စဲတာကြောင့်ငရဲကြပြီငရဲလွတ်တဲ့အခါ ကံကျွင်းနေအကုသိုလ်ကံတစ်ခုလုပ်တယ်ဆိုရင်သူကအဆင့်နှစ်ဆင့်ရှိတယ်ကုသိုလ်လုပ်ရင်လည်းဟိုလေအဆင့်၃ဆင့်ရှိတယ်ပေါ့ကုသိုလ်လုပ်လို့အဆင့်၃ဆင့်အကုသိုလ်လုပ်ရင်လည်းအဆင့်၃ဆင့်ပဲပထမဒီဘဝမှာအကျိုးပေးတာဒိဋ္ဌဓမ္မဝေရဏိယအဲ့ဒါပထမအဆင့်ဒီလုပ်ပြီးတဲ့ဘဝမှာပဲဒုက္ခရောက်တယ် ဒါဒိဋ္ဌဓမ္မဝေရဏိယကံတဆင့်နောက်တတ္တမဇောလို့ခေါ်တဲ့ဥပပိစ္ဆဝေရဏိယကံဒီဘဝကသေလို့ရှိရင်နောက်ဘဝမှာအကျိုးပေးတာအဲ့တော့သူဘိက္ခုနီမကိုချိန်ဆလိုက်တဲ့ဘဝကသေတဲ့အခါကျတော့ငရဲရောက်သွားတာဥပပိစ္ဆဝေရဏိယကံနဲ့ရောက်သွားတာဒုတိယဆင့်ကံနဲ့ရောက်သွားတာအဲ့ဒီကနေပြီးတော့အပရာပရိယဝေရဏိယကံဆိုတာတွေအလဲ၅၀ ရှိတယ် ပဋိသန္ဓေကျိုးကိုတခါပေးပြီးပိုးတိကျိုးတွေလိုက်ပြီးတော့အကျိုးပေးပြန်တယ်ပေါ့ဒါကြောင့်မို့သူချိန်ဆဲတဲ့အတိုင်းပဲဒါကြောင့်မို့လို့အကုသိုလ်ကုသိုလ်အကုသိုလ်ဆိုတာမတန်ကြောက်စရာကောင်းတယ်ကိုပြောတဲ့အရာဒီကိုစီရောက်လာပြိဇာမရေလို့ဒီကောင်မပြိဇာမရေလို့ အကျင့်ရုပ်တယ်ဆိုတာပြောလိုက်တာသူအဲ့ဒီဘဝရောက်သွားတာပဲသူပြောတဲ့စကားတိုင်းသူ့မှာတွားဖြစ်တယ်ဒါကံကြမ္မာရဲ့အကျိုးပေးမှုပဲတသဇာတိသဟတာတိဘဝပေါင်းတတောင်းနဲ့ခဏိကတ္တမကရေပြိဇာမဘဝရောက်တယ်တမ္မာပပနမုတ်စိတ်တံဘုဒ္ဓဘဝဒုဋ္ဌဝိတယထာဆိုရတဲ့အစိတ်ကိုစားမိတယ်လို့ ဆိုရတဲ့အစိတ်ကိုစားတဲ့ပုဂ္ဂိုလ်ဟာသေခြင်းတရားကမလွတ်နိုင်တယ်လို့ပဲတဲ့အဲ့ဒီအကုသိုလ်ကသူမလွတ်နိုင်ဘူးတဲ့တခါမှားခဲ့တာဘဝပေါင်းများစွာခံရတယ်အဲ့တော့ကုသိုလ်ကောင်းမှုကလည်းတခါလုပ်ရင်အများကြီးခံစားရတယ်အကုသိုလ်ကလည်းတခါလုပ်ပြီမဲ့လို့အများကြီးခံစားတယ်ဘာလို့လို့ဆိုစေရနာဇောတွေကစေရနာဇောတစ်ခုက ပဋိသန္ဓေကျိုးပေးနိုင်အောင်ကုသိုလ်ကြတော့ရှင်းပြလို့လွယ်တယ်ဘလို့ရှင်းမလို့ကိုကတရားစီလေးတစ်စိုက်တစ်စိုက်ဆိုင်လိုက်လို့ရှင်အဲ့ဒီတရားပင်ကတရားစီရပေါက်လာတဲ့တရားပင်ကတပင်နဲ့ပေါက်တာဖြစ်ပြီမဲ့လို့အသီးတွေကြတော့အများကြီးရတယ်ပေါ့အဲ့ကုသိုလ်ကောင်းမှုကလည်းဒီလိုပဲကိုလုံးတာတခါဆိုပေမဲ့အများကြီးရတယ်အဲ့ဒီလိုပဲအလားတူပဲအကုသိုလ်ကကိုလုံးလိုက်တာတခါပဲ အစိတ်ပင်ကိုတခါစိုက်လိုက်လို့ရှင်အဲ့ဒီအစိတ်ပင်ကအစိတ်သီးတွေကတော့နှစ်စင်သီးနေပါပဲမကောင်းမှုကောင်းသူလုတ်တဲ့ပုဂ္ဂိုလ်တွေကလည်းအဲ့တိုင်းပဲမကောင်းတဲ့အကျိုးတွေကဆက်ဆက်ပြီးတော့ခံနေရတယ်စိတ်လေးတကောင်လဲလီးတမ်းပြီးလို့စိတ်မွေးနေမြလဲပြတ်ပြီးတော့တရားတယ်ဆိုတာတွေရှိတယ်လေဒါအကျိမောင်းမြောင်များစွာလို့ဆိုလိုတာပေါ့စိတ်မွေးကိုဘယ်သူမှသွားရေတွက်ထားတာမှမဟုတ်တာ သေးဝိနေမြဆိုဆေကောင်မအမွှေးပေါင်းမလို့ရှိတော့ဘသူသွားတွေ့လို့ရမလဲเนาะကျိန်မောင်းမြောင်များစွာခံရတဲ့ဆိုတိပဲပြအခုလဲတခါတည်းဆေးလိုက်တာငရဲကိုခံရတယ်ငရဲလွတ်လာတဲ့အခါမှာလဲပဲအကျိုးဆက်အနေနဲ့ပြိဇာမဘဝဘဝပေါင်းတတောင်းပြိဇာမရွေးဖြစ်တယ် အဲ့ဒီအကုသိုလ်ကသူကဘဝတထောင်ထီအောင်သူမလွတ်ခဲ့ဘူးတဲ့အစိတ်စားမိတဲ့ပုဂ္ဂိုလ်ဟာအစိတ်ရဲ့ဓာတ်ကိုခံရတယ်လို့ပဲသူပြန်ပြောပြတာနော်အဲ့လိုဘဝမှာကျင်နေပြီးတော့ဗြဟ္မစရိယမတ်တိဝိတ္တံကတ္တဝေစိနာတာသနေဘာရကဘဝရောက်လာတဲ့အခါကျတော့ကသဝမြတ်စွာဘုရားပွင့်တယ်
အဲ့ဒီကသဗ္ဗမြတ်စွာဘုရားပွင့်တဲ့အချိန်မှာလည်းပဲသူကဘာဖြစ်တော့တိနာကမ္မဝိပါကိနာအစာရင်ဤတည်းပူရီအဲ့တော့တော့သူနတ်ပြည့်ရောက်သွားတယ်ကသဗ္ဗဘုရားပွင့်တဲ့အချိန်မှာတော့သူကနတ်ပြည့်ရောက်နေတယ်နောက်ဆုံးသူရဲ့ပါရမီဘဝနောက်ဆုံးအချိန်ရောက်လာတဲ့အခါပစ္စည်းမေဘဝီတံပတ်တိ အဟောတိဩပပတိကအမ္ဗတခန္တရေသာတံအမပါလိတိတေနဟံနောက်ဆုံးဘုရားမှာကြတော့သူကအမေမရှိအဖေမရှိတဲ့ဘုရားမျိုးဒီကတော့ဆူတောင်းတော်ရှိကောင်းရှိနိုင်တယ်သူကတရက်ပင်ရဲ့ခွာချားမှာမွေးဖွားလာခဲ့တယ်ဘယ်နည်းနဲ့မွေးဖွားတာတော့ဆိုတော့ ဩပပတိကဥပပပတိတန်နေနေနဲ့မွေးဖွားတာတဲ့အဲ့တော့သရဝရိဆိုတာမွေးဖွားဖို့လေးမျိုးရှိတာကိုအန္ဒဇဆိုတဲ့သရဝမျိုးကဥကနေမွေးတာဆလာဘူးဇဆိုတဲ့သရဝမျိုးကမိခင်ရဲ့တာအိမ်ကမွေးတာတန်တိတဇဆိုတဲ့သရဝမျိုးကအစုတ်တက်ကိုကြည့်ပြီးတော့ ဝေအစုတ်တက်ကိုမိပြီးတော့မွေးတာဩပပပါတိကဆိုတဲ့မွေးဖို့မွေးနေရတော့ဘွားကနေမိုးဘွားကြတယ်လို့ဘွားကနေပေါ်လာပြီးတော့မွေးတာအဲ့လိုဆိုတယ်နော်အဲ့တော့လူတွေမှာလည်းပဲကနေ့ခင်မှာလူတွေမွေးတာတမျိုးတည်းပဲရှိတယ်အများစုကတမျိုးတည်းပဲဘာလို့ဆိုရင်ဆလာဘူးဇလို့ မိခင်ရဲ့တားအိမ်ထဲမှာသရေတီးပြီးတော့မွေးကြတာဒါလူတွေရဲ့မွေးတာသို့တော်လူတွေကမွေးနေ၄မျိုးနဲ့မွေးနိုင်တယ်တဲ့၄မျိုးလုံးနဲ့မွေးတာရှိတယ်တဲ့အန္ဒဇဆိုတဲ့ဥကမွေးတာရှိတယ်ဆလာဘူးဇတားအိမ်ကမွေးတာဒါအများစုတန်သေးရဇအစုတ်ကိုဆွဲပြီးတော့မွေးတာရှိတယ်ဩပပတိက ဘွားကနေပေါ်ပြီးမွေးတာရှိတယ်လူကလည်းပဲအဲ့ဒီနီး၄မျိုးနဲ့မွေးနေတယ်။များသောအားဖြင့်ကပိုက်ဥကလူတွေဟာဘွားကနေပေါ်လာတဲ့အမေမရှိအမေမပါအဖေမပါကောင်းကင်ဘောကနေကြလာတယ်လို့ဘွားကနေပေါ်လာတဲ့ဥပပပတိတန်တွေနဲ့မွေးလာကြတာ။ကပိုက်ဥကလူတွေဟာအဲ့ဒီကပိုက်ဥကလူတွေမွေးတယ်လို့ပဲဒီအမပါဠိကလည်းပဲဘွားကနေ တေးပင်တိခေကြမှာရောက်လာတယ်လို့ဆိုလိုတယ်။သူ့ရဲ့ဒီဘွားဟာတိခေကြဆိုတော့တိပင်ပေါ်လဲဟုတ်ချမှာဟုတ်မှာပေါ့။တေးပင်အောက်မှာသူရုတ်တရက်မွေးဖွားလာတယ်ပေါ်လာတဲ့ဟာလည်းဖြစ်နိုင်တယ်ပေါ့။တစီတွေတေးတွေမွေးတယ်လို့နေမှာပေါ့။ဘွားကနေပေါ်လာတယ်။တစီတေးကလည်းပဲတချို့ကအမေဖေရှိတယ်။ သူကအမေဖေးမရှိဘဲနဲ့ရုတ်တရက်တရက်ပင်အောက်မှာမွေးတယ်ပေါ့ဒီမှာတော့အမ္ဗတ္တခန္တရေစာတာဆိုတာတိခတ်တရဲ့အကြာဆိုတာအဘွားတိခတ်တေအုံမိုးနေတဲ့တရက်ပင်ရိတ်မှာမွေးတာလည်းဖြစ်နိုင်တယ်ပေါ့နော်တရက်ပင်မှာမွေးတာဖြစ်တယ်မြတ်မပြီးပကံခေကဝေလူဝတ္တိဆိုတာကြတော့ဝါကြုံထဲကမွေးတယ်လို့ ဆိုတဲ့ဝေလူဝတ္တိဆိုအဲ့ဒါလည်းရှိတယ်အဲ့တော့လူတွေကမွေးဖွားနေ၄မျိုးလုံးနဲ့မွေးဖွားလို့ရတယ်တဲ့နမတ္တိကဥကမွေးဖွားတဲ့လူသားလည်းရှိတယ်အဲ့တော့ဒါတော့ရှားတယ်စာပေထဲမှာဥကမွေးတဲ့လူသားဘယ်သူလဲလို့ဆိုကွန်တပ်ပုဒ္ဒါဆိုတဲ့ညီနောင်နှစ်ယောက်ရှိတယ်အဲ့ဒီညီနောင်နှစ်ဦးဟာ နောက်ပိုင်းမှာရဟန္တာဖြစ်သွားတယ်ထင်တယ်အဲ့ညီနောင်နှစ်ဦးကကိန်းနေရဥကနေပြီးတော့လူလာဖြစ်တာအဲ့တော့ဗမာဖျားသပိုင်းတွေဘာတွေမှာလဲပဲနဂါးဥကနေလူဖြစ်တာတွေရှိတယ်လေအဲ့တော့ဥကမွေးတာကျက်တဲ့ငှက်တွေဥကမွေးတယ်လို့ပဲကိန်းနေရဥကနေပြီးတော့လူသားလေးတွေမွေးလာတယ်အဲ့ဒါကွန်တပ်ပုဒ္ဒါဆိုတာဥကမွေးတာတဲ့အဲ့နှုတ်ဦးရှိတယ်
สลาบุษาဆိုရဲ့တိုင်းငါမွေးတာတော့ပြည့်နေတာပါပဲတက်တည်ပြစရာတော့မလို့လူတိုင်းလူတိုင်းကဒါမိဘရဲ့တဲ့ငါနေမွေးလာကြတာအဲမိဘရဲ့တဲ့ငါမွေးတာတော့ခဏခေကြတော့ဖမ်းပြုံလူသားဆိုပြီးဖမ်းပြုံကမွေးရလဲရှိတယ်နော်ဖမ်းပြုံလူသားဆိုဖမ်းပြုံနဲ့မှာစပန်းနဲ့အိုဗန်ထည့်ပြီးတော့မွေးတာ ကလောဆိုတာလေလုတ်တာမျိုးနေပေါ့အဖမ်းပြန်လူသားဆိုတာလဲရှိလာတယ်အဲ့ဒါတော့မာတော့ဇလာဘူးဇပုံစံပါပဲဇလာဘူးဇပုံစံအဲ့တော့အန္တဇာဇလာဘူးဇနောက်တစ်ခုကတန်သေးတစားဆိုတာတော့ဘာသူတွေတော့ဆိုပရမဇာဝနဲ့မွေးတဲ့ပဒုမတိဝီနောက်ဇာဝနဲ့မှာမွေးတဲ့ပௌခရတတိပုံနာ သူကအမေဖေရှိတာမဟုတ်ဘူးဇာဝနဲ့မှာသတိတီးပြီးတော့မွေးလို့တန်သေးရစလို့ခေါ်တယ်သူတို့ကြတော့တန်သေးရစတတ်တော်ဩပပါတိကကတော့ခွာဥကာလမှာအများဆုံးမွေးတယ်ဖေရရောက်လာမှမသိဘူးချက်ချင်းအွယ်နဲ့ပေါ်လာခဲ့တာပေါ့အခုအမပါဠိကဒါဩပပါတိကလို့ပြောတယ်သူကိုယ်တိုင်ပြောပြတာနော် ပစ္စည်းမေဘဝေတံပတ်တိအဟောတိဩပပါတိကနောက်ဆုံးဘဝရောက်တဲ့အခါမှာတဲ့သူကရှုတည့်ရဲ့ဘွားကနေပေါ်လာတဲ့မွေဖွားနီးနေအမတ်တန်ခန္တရိစတာတော့တေပင်ရိတ်အောက်မှာတေပင်မရောက်လာတဲ့အခါကျတော့အမပါဠိတိတေနဟံဒါကြောင့်မို့သူ့ကိုအမပါဠိအမပါဠိဒီဘက်ကတေပင်ဆောင်လို့အဓိပ္ပာယ်ရတယ် ဒီကနေ့မှလေးရသေးပင်အောင်မွေးတာဆိုတော့ဟဲ့သေးပင်ဆောင်လေးလို့ခေါ်ကြတာအနေပြီးအမပါဠိခေါ်လာတာပေါ့နော်သေးပင်ဆောင်ဆိုတဲ့အဓိပ္ပာယ်သူကဩဘာပါဠိကပြိတ္တရိနဲ့နေတာတဲ့အဲ့တော့သူလူဖြစ်လာတဲ့အခါကျတော့ဖုဒ္ဓဘုရားလက်တတော်ကသူကဆူတောင်းခဲ့တာရုပ်ချောဖို့လှဖို့ ဖះစီမှာဆူတောင်းတယ်ဆိုဆူတောင်းတာပြည့်တယ်ဆူတောင်းပြည့်ဖို့ဆိုတာဘာတွေလိုအပ်တုံဆိုရင်တတ္တအရာလိုအပ်တယ်သီလလိုအပ်တယ်တတ္တသီလတုဒ္ဒဆိုတဲ့ဈာမင်းဘုဒ္ဓလိုအပ်တယ်စာကဆိုတဲ့စွန့်ကြဲမှုလူတန်းမှုလိုအပ်တယ်ပညာဆိုတဲ့အသိပညာလိုအပ်တယ်အဲ့ဒီတတ္တသီလတုဒ္ဒစာကပညာဒီ၅ခုနဲ့ပြည့်စုံပြီးတော့ဆူတောင်းလို့ရှိရင်အဲ့ဒီဆူတောင်းပြည့်တယ် ခနေ့ခင်မှာတော့အဲ့ဒီအင်္ဂါရတ္တိပေါ်မှာတရတိလသုဒ္ဓဆာကပညာရှိလို့ဆူတောင်းပြည့်တယ်လို့သိပြီးမပြောကြပါနဲ့ဆူတောင်းပြည့်ဖရာသွားဆူတောင်းလို့ဆူတောင်းပြည့်တယ်ဆိုအဲ့ဆူတောင်းပြည့်ဖရာကလည်းဖရာတိုင်းမဟုတ်ဘူးလူတွေကသတ်မှတ်ထားတာဒီဖရာကဆူတောင်းပြည့်ဆိုအဲ့ဆူတောင်းပြည့်ဖရာသွားဆူတောင်းမှာဆူတောင်းပြည့်တယ်လို့ဖြစ်လာတယ် ဒါကတော့မမှန်ကန်ဘူးပေါ့နော်လူတွေရဲ့ဆွဲလန်းမှုပဲဖះရတော့တူတူပဲကိုယ်ရင်ထဲမှာတတ္တသီလသုဒ္ဓဆာကပညာရှိပြီးတော့ခုနကလူမှုတမ်းမှုတစ်ခုခုကုသလုပ်ပြီးတော့ဆူတောင်းလို့ရှိရင်ဆူတောင်းပြည့်တယ်လို့ဆိုတော့ဆူတောင်းရင်ရဆုမတောင်းရင်တော့ကုသကံအရောကောင်းကျိုးတော့ပေးမှာပဲ ဒါပေမဲ့ကိုလိုချင်တာရမှာမဟုတ်ဘူးကိုလိုချင်တာရှိရင်တောင်မှဆုဆိုတာတောင်းရမယ်လို့ပြောတာမြဲအောင်လို့အဲဆူတောင်းတဲ့အခါမှာမဟုတ်တဲ့ဆူတောင်းမိရင်လည်းပဲကို့ပြန်ဒုက္ခပေးတယ်သူများတွေကိုဒုက္ခပေးတယ်အခုလဲအမပါဠိဟာဒီဖြင့်ပါရမီရှင်တွေကဆူတောင်းတာနောက်ဖရာလက်ထက်ကြတော့ပညာရထမြက်တဲ့ပုဂ္ဂိုလ်ဖြစ်ပြရစေတကောဣတိပတ်အရာမှာထမြက်တဲ့ပုဂ္ဂိုလ်ဖြစ်ပြရစေ အကျင့်သိက္ခာပဲမှာထမြက်တဲ့ပုဂ္ဂိုလ်ဖြစ်ပြရစေလူဆူတောင်းတာသူကတော့အဲ့လိုမဟုတ်ဘူးဖြစ်လျာဘဝမှာချုံမောလှပပါစေဆိုတော့အဲ့ဒီစုကရနေတာပဲသူကရမှာပဲเนาะအဲ့တော့ဩပပတိကဆိုတာသူကတော့အမေလည်းရှိတာမဟုတ်ဘူးဖေလည်းရှိတာမဟုတ်ဘူးတိပ္ပယောမှာဘွားကနေပေါ်လာတဲ့ခါအမေနဲ့တူတယ်လို့လည်းပြောစရာမရှိဘူးဖေနဲ့တူစရာပြောတော့အဲ့တော့သူယုံစင်းက
นัตตวีรู้ขึ้นได้บ่อะมีมีบะวนเนี่ยวินซ้าได้ဆိုလို့ရှိရင်เนาะวินเนี่ยဆိုရင်เนาะมีบะเนี่ยเนเน่တော့ตูราမျိုးนี่ရှိလာတယ်အဲ့တော့သူကတော့အဲ့လိုတူစရာကိုမရှိဘူးအတူလဲသူ့ဘဝကိုသူအဲ့လောက်ပဲပြောထားတယ်ဒီဒီဘောမပြန်လဲတယ်မှာသူအဲ့လောက်ပဲပြောတယ် ဒါပေမဲ့လို့မဟာဝေကပါဠိခြိလိုက်လို့ရှင်အမဘပါဠိဝုထုဆိုတာအကျဉ်းရေးထားတာရှိတယ်ဒါအသက်ရွယ်ကြီးတဲ့နောက်ရေးတဲ့သဘောရှိတယ်သူကဝေဒာလိပြီးသူဝေဒာလိပြီးမှာမွေးတော့ဝေဒာလိပြီးသူဖြစ်တယ်ပေါ့ဝေဒာလိပြီးဆိုတာအခုကပါဠိမှာမင်းပါတယ်လို့ခုနှစ်ထောင်ခုနှစ်ရာခုနှစ်ရောက်တော့မင်းနေ ဖွဲ့လိုက်အုပ်စိုးတဲ့နိုင်ငံဖြစ်တယ်။ဩနိခာကီစနစ်တမ်လို့ခေါ်တယ်။ဧကရေပြင်တူတဲ့အာနာရှင်မဟုတ်ဘူး။ဖွဲ့လိုက်အုပ်စိုးတာအလှကြဩက္ကဋ္ဌလုပ်မှာပေါ့။အဲ့မှာ900ခုနှစ်ရာခုနှစ်ရောက်သောမင်းနေအုပ်စိုးတော့ဝေသာလီပြည်ကြီးကဒါအစီကားတယ်။နော်အဲ့မင်းနေမင်းနေကအကုန်လုံးသူတို့ကသူတို့ သူစန္ဒန်တော်တွေသူတို့ဥယျာဉ်တွေဆိုတော့သူတို့တွေမဲ့သူတို့ခြံရံနေနဲ့သူတို့စစ်တပ်နဲ့အဲ့လိုနေကြတာဆိုတော့900ခုနှစ်ရာခုနှစ်ရောက်စဉ်းစားတာချီတော့အများကြီးပဲအဲသူတို့နဲ့တွေမဲ့မြို့ကပြည့်နေပါဝေသာလီမြို့တော်ဆိုတာအလွန်စီကားလာတယ်တတိုင်းသုံးနဲ့ခက်ချဲ့ပြီးတော့ထွင်ပြီးတော့ခက်ရတယ်ပထမမြို့ရိုးဒုတိယမြို့ရိုးတတိယပထမမြို့တတိုင်းဒုတိယမြို့တတိုင်းတတိယမြို့တတိုင်း သုံးကြိမ်တိုင်အောင်ချဲ့ရလို့သူဝေသာလီတို့ခေါ်တာအဲ့လိုဝေသာလီပြီးမှာအမဘပါဠိဟာအမဘပါဠိဟာသူ့ရဲ့မကောင်းမှုအကုသို့နှုတ်ပြစ်ကြောင့်ဘေကုဏိမသွားပြီးတော့ပြည်သာမလို့အကျင့်ပြမာတွေသာသနာပြမာတွေလို့သွားပြောလိုက်တာပြောလိုက်တဲ့စကားကြောင့် သူဟာဥပပပတိတန်နေဖြစ်ပြီးမိဖုရားဖြစ်ရမယ်ဆိုတာမိဖုရားမဖြစ်ဘဲနဲ့ပါပြည်တစာမဖြစ်ဘူးသူယုံနေဆိုရင်သူကမိဖုရားဖြစ်နိုင်တယ်ပေါ့နော်မိဖုရားမဖြစ်ဘူးသူကပြည်တစာမဖြစ်သွားတယ်ဝေသာလိပြီးပါအဲ့တော့ဘဝဆိုတာလဲကြောက်စရာမတမ်းမကောင်းတယ်နော်အဲ့တော့ဝေသာလိပြည်ကြီးကခစ်တဲ့အနေနဲ့တိုးတက်စီကားလာတာ တိုးတက်စီကားလာတာဝေသာလီရဲ့လိစွီတို့ရဲ့ဝေသာလီကုန်းသတင်းကဘယ်ထိအောင်ရောက်လာတော့ဆိုရာဇဂျိုကပိမိတာရတို့နားထိအောင်ရောက်လာဟာဝေသာလီမျိုးကဒါအစီကားတာဒါတိုးတက်တာပဲရာဇဂျိုမျိုးကြီးကမတိုးတက်ဘူးမစီကားဘူးပြောစရာကောင်းတာဝေသာလီကမှပြောစရာကောင်းတယ်ဆိုတာအဲ့လို လူဆိုတာနှမ်းရှင်စရာဖြစ်လာတာပေါ့နော်။ဟောမပြေတော်ပြောကြတယ်မဟုတ်လား။စင်ကာပူလိုတို့ပါတို့အဲ့လိုပြောစရာပြောတာလိုပဲ။ဟာဝေသာလီကဒါတို့တက်တာဒုရဇဂျိုကမတို့တက်ဘူး။ဆိုပြီးပြောကြတဲ့အခါမှာဝေသာလီကဘာဖြစ်လို့စီကားပြီးဝေသာလီကတွားရလာတဲ့လူတွေအယောင်းတွေဘာလို့ကောင်းတာတော့ဆိုရင်အဲ့ဒီမှာအမဘပါဠိကျောင်းဆိုပြီးတော့ပြောတဲ့လူရှိတယ်။ဝေသာလီစီကားမှာပေါ့တိုးတက်မှာပေါ့ အမဘပါဠိလို့ရုပ်ချောတဲ့ပြိတ္တဇာမရှိနေတာကိုအဲ့တော့အမဘပါဠိဆိုတာပြိတ္တဇာမဆိုတာဟိုလိုအပေါ်စားမဟုတ်ဘူးအဲ့ဒီခေတ်ကသူခြေတမတ်တာပြီးတော့တထေးတွေတို့မင်းဆိုရသားတွေတို့မှသူ့ရဲ့ပြုစုမှုကိုခံလို့ရတယ်ကြံတဲ့လူတွေရအောင်နော်သူကပြိတ္တဇာလို့ ပြန်စားဆိုတဲ့နာမည်နဲ့သူတို့အတုံးကတော့ဂဏိကလို့ခေါ်တယ်ဂဏိကဆိုတာပုံစံပေါ့သူကထတိတနန်းနေတာအဲ့ဒီမှာသူ့ရဲ့ရှံရွေတော်တွေသူ့ရဲ့အိမ်လုံးကျုံရေးတွေသူကတကယ်တထေးလို့နေတာဒါပဲသူကအိမ်တော်မပြူအောင်အိမ်တော်မပြူဘူးသူကဘာလို့သူ ဖြေပြောပေးတယ်ဘာတွေဖြေပြောပေးတာတော့ဆိုရင်သူကအဆူကောင်းတယ်အတီးကောင်းတယ်သချင်းဆူပေးတယ်
ခုခေတ်တော့ဗာနဲ့နိုင်ရှင်ရမယ်တော့မသိဘူးပေါ့နော်ခုဗာနဲ့နိုင်ရှင်ရမယ်တော့မသိပါဘူးကေတီဗီတွေဗာနဲ့ပြောရမလားတော့မသိပါဘူးနော်အဲ့လိုအဲ့မျိုးတွေပေါ့သုကောင်းတယ်တချင်းဆိုတယ်ကတယ်တွဲကားကြတယ်ရရှိကြီးကြီးရရှိတာဗာဒါတွေကမဆမ်းပါဘူးနော်အဲ့လို ဝိသလီကဒီအမပါဠိနဲ့လာလာပြီးတော့တွဲကားကြတာတို့သချင်းဆိုတာနားထောင်တာတို့တော့ပတ်စံပေးရတယ်အဲ့ဒါနေဆုံး900ပေးရတယ်အဲ့ဒီခေတ်က900ပေးရတယ်ဝိသလီကဝင်ကြီးရမသေးဘူးသူကသချင်းဆိုပြတယ်အဆိုးအကအတိမုတ်အလွန်ကျွမ်းကျင်တယ်အဲကြောင့်မို့ သူတချင်းဆိုတာနားထောင်နေနေအိမ်လာပြီးတော့သူကြွေးတာမွေးတာစားခြင်းနဲ့ဆိုလို့ရှင်တော့ပေးမွေးသူကပြဿနာလေးချမ်းသာတယ်ပေါ့နော်ပြဿနာလေးချမ်းသာလို့ဝေသတိမျိုးထဲမှာသူကအဘဝနာဆိုတော့တရားချန်ကြီးကလည်းပိုင်ထားသေးတယ်သူ့နာမည်နဲ့လိုက်ပဲသူကလည်းတရားချန်ကြီးတခုပိုင်ထားတယ်အဲ့လိုချမ်းသာတယ်သူက ဘယ်မှာချမ်းသာတယ်နာမည်ကြီးတယ်ဗေမိတာရာကြီးကိုအဲ့လိုပြောတော့ဗေမိတာရာအားကြလို့ဝေသာလီကိုအားကြအတူယူပြီးတော့ဝေသာလီရာဇဂျူမြို့မှာတာလာဝတီဆိုတဲ့အမျိုးသမီးတယောက်အဆိုးကကောင်းတဲ့အမျိုးသမီးတယောက်ကိုကေတီဗီဖွင့်ပေးထားလိုက်တယ်ပေါ့လေအဲ့လိုပဲပြောတာကောင်းပါတယ်အဲ့တော့ရာဇဂျူမြို့ကိုလည်းစီကားလာတယ် တာလာဝတီတော့တာလာဝတီကဘာဘာဘူးမွေးတော့ဆိုတာလာဝတီမွေးတာစီဝကဆိုတယ်တမားတော်ဖြစ်မဲ့စီဝကအဲ့တာလာဝတီရဲ့သားပဲဟောတော့ယောက်ျားလေးမွေးလို့ရှင်တော့အပြင်မဲ့ဆွန့်ပြစ်ခံရမှာပဲခုခေတ်လို့အမိုက်ပုံနဲ့တော့မဟုတ်ပါဘူးတင့်တော်တဲ့နေရာအပြင်ဆွန့်ထားတယ်တွေ့တဲ့သူကကောက်ယူမွေးစားသွားတာ အဲ့တော့ဇီဝကလေးဆွန့်လိုက်တဲ့အချိန်မှာနောက်တော့ပြင်မဲ့လမ်းလျှောက်ထွက်လာတဲ့ဖေမိသာရရဲ့သားကြီးအဇာတသက်နဲ့မတူဘူးပေါ့လေသားကြီးသူကတော့မိဖုရားငယ်ကမွေးတာဖြစ်နေမယ်အဇာတသက်ကတော့မိဖုရဲ့ခေါင်းကြီးကမွေးတာဆိုတော့သူကပါဝါပူရှိတယ်ပေါ့အဲ့တော့အဘိယမင်းသားဆိုတာတွေ့ပြီးတော့ကောက်ယူပြီးတော့မွေးစားထားလို့ ชีวกอก้อมาราเพชรเวยามินทามวยถ่าได้ชีวกาอะลุဆိုပြီးအဲ့လိုခေါ်တယ်အဲ့တော့ဝေသာလီကိုအားကြပြီးတော့တာလာဝတီဆိုတဲ့ကေတီဗီထောင်းလိုက်တာအဲ့ဒီကလည်းတော်တော်စီကားသွားတယ်ပေါ့ဒါတွေကအဲ့ဒီခေတ်ကအခြေအနေကိုမိမောင်းထုတ်ပြတာเนาะအဲ့တော့ဒီအမတ်ပါဠိကမြတ်စွာဘုရားနဲ့ဘယ်လိုတွေ့တုံဆိုတော့မြတ်စွာဘုရားက တော်တော်အသက်ရွယ်ရောက်မှအဘပါဠိနဲ့တွေ့တာအသက်တော်တော်ကြီးပြီအဲ့ဒီမှာဝေသာလီလိမ့်စွီတွေကြီးပွားတိုးတက်လာတာကိုဟန်တာဖို့ရာဝေသာလီနယ်နဲ့ဟိုရင်ရာဇဂျူရဲ့နယ်ကမြည့်ရဲ့ဟိုဘက်တိဘက်ခင်းကမြည့်ကြီးရဲ့ဟိုဘက်ကန်းနဲ့တိဘက်ကန်းအဲ့တော့ဒီဘက်ကန်းမှာ ပတ္တနိဆိုတဲ့ရွာလေးကိုမြို့ပြဖြစ်တိုးချဲ့ပြီးတော့တည်ထောင်နေတာဘာအတွက်တုံးဆိုရင်တိုးတက်လာတဲ့ဝေသာလီကိုဟန်တာဖို့ဆိုပြီးတော့အဲ့ဒီမှာလက်စမ်းမှာမြို့သွားတဲ့တာမြတ်စွာဘုရားအဲ့ဒီရောက်သွားတယ်။နောက်ပတ္တနိရွာလေးကနောက်ကျတော့ပတ္တနိပုတ်မြို့တော်ဆိုဖြစ်သွားတာလေ။အဲ့ဒီပတ္တနိရွာလေးကိုမြတ်စွာဘုရားကြွတော်ပြီးတရားတွေဟောပြီးတော့ ခေကမြေရဟိုဘက်ကန်းကူတဲ့ခါကျတော့ဝေသာလီပိုင်နဲ့ထဲရောက်သွားတယ်ဆိုပါအဲ့ဒီဟိုဘက်ကန်းမှာကောတိကာမဆိုတဲ့ရွာတရွာရှိတယ်ခေကမြေကန်းထိတ်မှာကောတိကာမဆိုတဲ့ရွာကောတိကာမလို့ဆိုတာဘာကြောင့်ခေါ်တော့ဆိုမဟာပနာဒဆက်မှလာတဲ့မဟာပနာဒမင်းသားကသူနေသွားတဲ့ပြတ်သက်ကြီးက
မြေကဘာပြူတဲ့အခါကျတော့လဲကြပြီအဲ့မြေထဲမှာရှိတယ်ဘာလို့ဆိုရွှေတွေနဲ့တိဆောက်ထားတယ်ပြတ်တတ်ကြီးကိုအဲ့ဒီပြတ်တတ်အစွန်ရောက်တဲ့နေရာမှာကောတိလို့ခေါ်တယ်ဒီကနေ့ဒီအဲ့ဒီဟာရှိတယ်ကလာရီယာအိန္ဒိယသားတွေကကောတိကရံကောတိကရံလို့ခေါ်တယ်မှတ်တယ်သူကောတိကရံကောတိခါမဟုတ်ကောတိကရံလို့ခေါ်တယ် အဲ့ဒီရွာကိုမြတ်စွာဘုရားကြွတော်ပြီးတော့သစ္စာတရားဟောတယ်မြတ်စွာဘုရားကောဋိကမှာရောက်တယ်ဆိုတာသတင်းကြတော့အမ္ပပါဠိကသတင်းအရင်ရတာနဲ့ဘုရားသူ့အရင်ဆုံးလာတွေ့တာဘုရားဝေဒာလီကနေထွက်လာပြီးတော့ကောင်းပြီလှပြီချောပြီဆိုတော့ယင်းနေနဲ့အချမ်းရနဲ့သူကကိန်းကြီးခန်းကြီးနဲ့လာတာချမ်းရနေများစွာနဲ့သူထွက်ချလာထွက်လာပြီမြတ်စွာဘုရားစီရောက်လာတယ် ရောက်လာတော့မြတ်စွာဘုရားသူ့တရားဟောတယ်တရားဟောတော့သူကနောက်တည့်ရက်အတွက်ဆုံးသာဆိုပြီးပြင်သွားတယ်အဲ့ဒီမှာမြတ်စွာဘုရားရဲ့တရားနာပြီးတော့သူကဘာဖြစ်တယ်ညာဖြစ်တယ်တော့မပါဘူးအဲ့တရားနာပြီးတော့နောက်တည့်ရက်ဆုံးသာပြင်သွားတယ်အဲ့ဒီသူရောက်ပြီးတဲ့အခါမှာဘုရားကြွလာတဲ့ကြတော့ဝေဒာလီပြည်ကလိမ့်ဆွေတွေကထွက်လာကြပြန်တယ်ခန်းခါနနထွက်လာပြီးတော့ဘုရားစီလာကြ လမ်းရောက်တဲ့အခါအမပါဠိကအပြန်သူတို့ကအလာအဲ့တော့အမပါဠိကသူတို့ပမာမခန့်ညင်လေချင်းပုတ်ပြီးတော့ဆွဲသွားတာခုလို့ဆိုရင်ကပုတ်မောင်းသွားတာပေါ့နော်သူလည်းနဲ့သူကကပ်ပြီးမောင်းချသွားတော့ဟိုကလိမ့်ဆွေမင်းသားတွေကဟာအမပါဠိငါတို့ဘာလို့ဒီလိုလှုပ်ထားတော့ဆိုတော့သူကပြောတယ်ငါဖျားပင့်ခဲ့ပြီဖျားကိုဆုံးတော့ပင့်ခဲ့ပြီသူနောက်ကြနေပြီဆိုတဲ့အတိတ်ပဲပြောသွား ကိုရောက်တဲ့ကလေးစုပြီးတည်းဖရာကိုဆွမ်းသာပင်းတဲ့ခါကျတော့အဲခေါနာရဲမဲအမပါဠိရပင့်သွားပြီဆိုအာငါတို့ရှုံးကြပြီတဲ့ဒီကောင်းမလေးတော်တော်ဆိုးတယ်ပေါ့သူတို့ရှုံးပေးလဲရပြီဆိုပြီးတော့ဖြစ်တာအဲ့ဒါနဲ့မြတ်စွာဘုရားနောက်တည့်ရအမပါဠိအိမ်ကိုကြွားတယ်ဖရာတရားတော်မှာဟောတယ်အဲ့ဒီမှာဖရာတရားနာပြီးတဲ့ခါမှာ သူမျိုးတွေကမြို့အနီးနားဖြစ်လိမ့်မယ်။တရေဦးရင်ကြီးကိုဖျားအောင်လှူတယ်။အဘပါဠိကသူ့ပိုင်တဲ့တရေဦးရင်ကြီးကိုဖျားအောင်လှူလိုက်တယ်အဲ့ဒီချက်။ဒါမို့ရာဇေယျမဇိဝကရဲ့တရေဦးရင်ကြောင်းရှိသလိုဒီဝေဒာလီမှာလည်းပဲဝေဒာလီမဟာဝနာထဲမှာမဟုတ်ဘဲနဲ့ဝေဒာလီမြို့ပြင်လောက်တင်ဆိုတော့သိပ်မဝေးတဲ့နေရာမှာအဘပါဠိရဲ့တရေချန်ရှိတယ်။ အဲ့ဒါလည်းပဲဖျားကိုလှူလိုက်တယ်ပေါ့အဲ့ဒါနေတော့ဒီထဲမှာသူကထဲ့ပြောမသွားဘူးဒီထဲမှာနော်အဲ့ဒါသူဆက်ပြောတာဘာပြောတော့ဆိုပရိဝုဒ္ဒပါဏဂေါတိဟိပပ္ပစိန်စိနသာသနေအဲ့မှာသူသူ့ရဲ့အချမ်းရံတွေကလည်းလွန်များတယ်များတော့အဲ့ဒီရောက်များစွာသောအချမ်းရံတွေနဲ့ မြတ်စွာဘုရားသာသနာတော်မှာသူဘိက္ခုနီဝုတ်ခဲ့တယ်တဲ့ဘိက္ခုနီဝုတ်လိုက်တဲ့အခါပတ္တဟံအစလံဌာနဒီတာဗုဒ္ဓတာဩရတာမြတ်စွာဘုရားရဲ့သမီးတော်အဖြစ်ရောက်သွားတဲ့အခါကျတော့ခိုင်မာကြန့်ခိုင်တဲ့နိဗ္ဗာန်ဆိုတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့တရားတစ်ခုသူရရှိသွားပါတယ် နောက်ဆုံးနေ့ကျတော့သူပြောတယ်အဋ္ဌိတုသဝတိဟောမိသောတာတာတုဝိသုဒ္ဓိယသူအစွမ်းတကူမြို့မြို့ဖန်ဆင်းနိုင်တယ်ဒေဝသောတာနဲ့နားထောင်နိုင်တယ်စေတောပရိယညာနတ္တဝတိဟောမိမဟာမုနီသူဟာစေတောပရိယညာကိုလည်းရတယ်သူများစိတ်ကိုသိနိုင်တယ်ပုဝေနိဝတ္တဇာနာမိပုဝေနိဝတ္တညာလည်းရတယ်ဒေဝစကုဝိသောရိတံဒေဝစကုဘိညာလည်းရတယ် သဘာဝပရိက္ခိဏနတ္ထိတာနေပုဏ္ဏဘောတဲ့သူဟာအာသဝရိကုန်ခန်းသွားလို့နောက်ဘဝဆိုတာသူမှမရှိတော့ပါဘူးဒါနောက်ဆုံးနေ့မှာမြတ်စွာဘုရားကိုရှောက်တာအထာဓမ္မနိရောဓိသူပဋိပါဏိတထေဝါစာအကြောင်းတရားနဲ့ပတ်သက်ပြီးတော့လဲအကျိုးတရားနဲ့ပတ်သက်ပြီးတော့လဲအသိဉာဏ်နေအကြောင်းတရားနဲ့ပတ်သက်တဲ့အသိဉာဏ်နေဘာသာစကားနဲ့ပတ်သက်တဲ့အသိဉာဏ်နေ ဉာဏ်ပညာနဲ့ပတ်သက်တဲ့အသိပညာတွေနဲ့သူ့မှာပြည့်ပြည့်စုံစုံရတယ်တဲ့ဒါတွေဟာမြတ်စွာဘုရားရဲ့ခြေဆုကြောင့်သူရတာပါတဲ့ကိရိတာသာဝိတမရှံ
ကိရိတာတွေကိုသူလောင်မြပြီးသားဖြစ်ပါတယ်ဘဝသတ်ပြီပေါ့တမှုဟတာဘဝတွေအားလုံးကိုဖြည့်ဆည်းပြီးပါပြီဆိုပြီးတော့နောက်ဆုံးမှာကတံဗုဒ္ဓသာသာသနာမြတ်စွာဘုရားရဲ့ဆုံးမတိုင်သူကအပြည့်ဝလိုက်နာကျင့်သုံးပြီးပါပြီဆိုအဲ့ဒီကြမှာသူဝွကျွတ်သွားတာပေါ့နော်ဝွကျွတ်သွားတယ်အဲ့တော့တန်တရားခရီးသားမှာအမှားလေးတစ်ခုလုံးလိုက်တာနဲ့သူ့ဘဝဟာနေကြမှုခံစားရတယ်သို့သော အဲ့ဒီနေကြသွားတာဟာလည်းပဲသူဆူတောင်းနဲ့အန်ကြဖြစ်တယ်လို့ဖြစ်သွားတယ်သူကယုတ်ချောပြရသေးဆိုဘွားတိုင်းယုတ်ချောတယ်အဲ့ယုတ်ချောတာကလည်းတပြည့်ဖြစ်သွားတယ်အဲ့ဒါခုနကစောကားတာကအပြစ်ယုတ်ချောပြရသေးဆူတောင်းတာနဲ့အဲ့ဒီဘွားရောက်တာနဲ့ကသူကအန်ကြလို့ဖြစ်နေနောက်ဆုံးမှာသူရဲ့ကုသိုလ်ကောင်းမှုတွေရဲ့အရှိန်အဟောင်းကြောင့်ရဟန္တာမှဖြစ်သူရောက်ပြီးတော့ ပရိနိဗ္ဗာန်စံတော်ပါတယ်တဲ့ထူချားတဲ့ဘဝထူချားတဲ့အလှပိုင်းရှင်အဘပါဠိရဲ့စကြောင်းကိုအခုပိဋကစာပေမှာဒီလောက်ပဲဆိုထားတာရှိပါတယ်အထက်ကရာဒီမှာတော့ဒီတဲ့ပို့ပြီးတော့ရေးထားတာရှင်းအောင်ရှင်းမယ်ဒါအပရဏမပါတဲ့ဟာကိုရှင်းပြခြင်းပဲဖြစ်တယ်အိဋ္ဌံသူတံအဘပါဠိဘိက္ခုနီဣမကထာယောအပသိဋ္ဌယခုကဲ့သို့အဘပါဠိမြင့်ရှိတဲ့ဘိက္ခုနီမဟာ ရသော်ဘုရားရဲ့ရှင်းမောမှာကရောယင်းနဲ့ဒီခါတာတွေရွတ်ဆိုပြီးသူ့ဘဝစာကြောင်းကိုပြန်ပြောင်းပြီးတော့လျှောက်ကြခဲ့ပါတယ်တရားချက်ကသူတော်စင်ပရိသတ်ပေါင်းတို့အမပါလိထေရီမအီပါရမီဘဝနဲ့နောက်ဆုံးနေ့ရက်များအကြောင်းကိုမှတ်တမ်းနိုင်ယူကြပြီးသံဃာဘဝမှာမှားရထားတွေကိုတတိပြုပြီးတော့မိမိတို့ဘဝမှာအမှားမရှိရအောင်ဆူတော့မမှားရအောင်စောကားမှုဖြင့်အကုသိုလ်တွေမှာမှားမိအောင် ကဲလိုက်ပြီးတော့ရေးစချာရှင်ဖရာရှင်ဖရာဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ဓမ္မအတိညာဓမ္မအတိညာရရှိမသာလင်ရရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေရန်ရရှိစေရန်ရှိသင်ကြလျက်ရှိသင်ကြလျက်ဓမ္မတပည့် ချင်းချင်းပါပြုလို့ကြ၍အပဒဒါနာဓမ္မဒါနာတမဒါနာဓမ္မဒါနာဓမ္မဒါနာတရားအလှူတော်ကိုတရားအလှူတော်ကိုပေးလူကြပါကုန်၏ပေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတ်သိလေးမြတ်စွာယုတ်သိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလျက်အာယုန်ထားလျက်အကြကြပါကုန်၏ ရာတော်မြတ်ကိုရာတော်မြတ်ကိုတတဘဝတုတတဘဝတုစုစုရုပ်ဖြင့်စုစုရုပ်ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပြုလုပ်ကြရသောအာထုပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်ဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ ဖြစ်ပါစေသတည်းဤကောင်းမှုဤဖို့ပါကကိုအမိအဖအဖို့အဖွာဆရာသမားမဆာ၍ဝါသူကဘာသာဒုနတ်မြမာဒုနတ်မြမာတတဝအများတို့အားတတဝအများတို့အားအမြအမြဝေငါပါကုန်၏ ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှပြကိုစိတ်နှပြချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာလောတရားသမ्या အမြအမြအမြရောဥရပါကုန်သောအာလော Hallelujah.
Amen. Amen.